เอ๊ะแล้วที่ซ้อมสว่าอเมก็เลยตาตัวตู้เนี่ยละงุ้งเลยชื่อเนี่ยนัวระกองยาวอยู่อเมไอ้นัวระกองเนี่ยมาอเมอ่ะนี่ภิแล้วဝင်ภิแล้วนัวเนี่ยอเปียนไอ้จုံเตะหนีกูอ่ะเนี่ยฮัทธิอ่ะบาภิกูไอ้อเมโหฉิเตะตัวมีบ้าฉิเตะตัวทีนี้ဝင်ภิว่าอะตาแหละกูอเมเดียวกูมีไล่อ่ะดีเลยกูเนี่ยมานัวเนี่ยเปลี่ยนยูเสียไม่ก้าวผิดเปล่าได้อเมโหပြောได้ค่ะตะบองอเมโหပြောได้ค่ะสวยเออวันนี้อ่ะโอ้สวยใส่กลิ่นบ่เนาะอเมย์ก็ตาบ่อะเป็ดไม่เหมียวดูดูไหนเนี่ยตาเลโอดูลงไปเลยตาก็เลยตูตูมาอยู่ในเนี่ยอมาตะคู่จ้ะอเมย์เดียวกว่าโคอเมย์อ่ะไอ้โหลမျိုးนัวเดียวนัวละกองเนี่ยเปลี่ยนบ่เนาะจုံနေရတယ်ဆိုတော့မြင်ကွေးဟောอเมย์ဟောตาဟောไอ้ไอ้ဒီမှုပြီးပေါ့เนาะအဲ့အဲ့လေးเออยายน้องอ่ะเอออะไรคอมเลยยีคึกอ่ะจะจะสรุปเลยโหเมคอัพดิอุปสรรคเนี่ยอ่ะตะแกอย่างคึกกะหลุမျိုးอุปสรรคสิเนี่ยได้พี่รอโหดีแกบัวจีบัวนี่ป่ะเนาะกวยอ่ะงูป่ะเออผุนนี่ผิดတော့조사ပြီးတော့ပုံပေါ်လာပါတယ်ဘယ်တူလဲကြောက်ချာလဲဒီစောကာဝါလေလူလာဝတ်တဲ့ကောင်ဟိုကိုမင်းမြတ်ကလိုက်ကြိုက်တဲ့ကောင်မလေးပေါ့အဲအစားတော့တငယ်ချင်းအဲပြောနေစက်ပေါ့တော့အဲ့တော့ဟိုကျူနင်းကိုတစ်ဖက်သက်အဲလိုက်ကြိုက်တဲ့တပေါင်းနဲ့ပေါ့နော်အဲတပေါင်းနဲ့လဲစုံတယ်ပြီးတော့ဟိုကျန်တဲ့ဟိုဟိုပါကိုဖြိုးနဲ့စုံတယ်ပေါ့နော်အစုံစင်းနေရတော့အဲကျန်တဲ့အတိုင်းနဲ့မဆုံးဖြစ်ဘူးချာလီတို့ဘာလို့လဲတော့မဆုံးဖြစ်ဘူးပေါ့နော်အဲ့တော့ဒါပေမဲ့ဒီကားကအတိုင်းလည်းအများကြီးပါတယ်အကောင်းဆုံးဒီကားကဖြစ်တဲ့အတွက်အဲဒီဒရမာကိုင်းပေါ့နော်ဒရမာကိုင်းဆိုတော့ပရိသတ်တွေဒရမာကြိုက်တဲ့အဲပရိသတ်တွေတိုက်နေတဲ့လူချင်းပါတယ်ဒီလိုလိုတေဟိုးတော့ပြေတာကားတော့လေဟိုကောင်းဆုံးတော့ကြိုးစားထားပါတယ်ခုနကတော့ဒါပေမဲ့ဟိုဟာအဲပါတဲ့ခန်းကလည်းအရင်ညားတာတော့မဟုတ်ပါဘူးဒါပေမဲ့ဟိုပါတဲ့ခန်းတိုင်းကိုလည်းကောင်းဆုံးကြိုးစားဆုံးထားပါတယ်အဲအဲ့လိုစင်းတိုင်းစင်းတိုင်းကိုလည်းတရားကြည့်ပြီးလို့ကျေးဇူးများတယ်ပါတယ်အဲ့ကဲမတ်တော်မှတ်မိဒါပေမဲ့ကျေးဇူးတယ်ပါတယ်ခက်ခက်ခဲဆိုတာထက်လေဟိုဘောအငယ်ဘွားကြီးဘွားချင်းတော့အကြီးဘွားချင်းမှာကိုယုံကြည်ရတဲ့လူတယောက်ကဟိုမထင်မှတ်တဲ့အချိန်မှာမထင်မှတ်ထားတဲ့အရာမျိုးလုပ်ခဲ့တဲ့ဟာမျိုးတွေဆိုတော့အဲဟိုပြီးရင်အဲ့စင်းလေးတွေကိုဆိုတော့ကျိုးစင်းချင်းလေးတွေအဲဟိုစင်းလေးတွေဆိုရင်ပဲပါတဲ့စင်းလေးအားလေတကယ်တမ်းမစင်းနေလဲပါတယ်အဲ့တင်လုံးရတဲ့ဟာမျိုးလေးတွေလည်းပါဖြစ်တဲ့အတွက်တော့ဟိုစူးစားပြီးတော့ပုံပေါ်ထားပါတယ်အခက်ခဲရတော့ရှိတာပါတော့အဲငါတို့ဆုံးသွားအမေကလေตาตัวตู้เนี่ยละงุ้งเลยชื่อเนี่ยนัวระกองยาวอยู่อเมไอ้นัวระกองเนี่ยมาอเมอ่ะนี่ภิแล้วဝင်ภิแล้วนัวเนี่ยอเปียนไอ้โจงเตะหนีกวยอ่ะเนี่ยฮัทธิอ่ะบาภิกูไอ้โหอเมโหฉิเตะตัวมีบ้าฉิเตะตัวทีนี้กวยမျိုးอ่ะอะตาอ่ะแหละกูอเมเดียวกูเมียนไล่อ่ะดีเลยกวยเนี่ยมานัวเนี่ยเปลี่ยนยูเสียไม่ก้าวผิดเนี่ยပြောได้အမေကိုပြောတဲ့အခါတပေါင်းအမေကိုပြောတဲ့အခါဆိုရင်ကျင်းနေတယ်အဲဝမ်းနေရောဟောဆိုရယ်စိတ်ကလေးပေါ့နော်အမေကตาပုံအပြစ်မမြင်ဘူးသူသူနိုင်နေအားလေးကိုသူလုပ်ပေးတယ်ตาကလည်းသူသူမာယွင်းခဲ့တဲ့အမားတစ်ခုကြောင့်အမေတယောက်ကကို့အမေကအဲ့လိုမျိုးနွားတယောက်နွားတစ်ကောင်နဲ့ပြိုင်ပေါ့နော်ရုံးနေရတယ်ဆိုရယ်မြင်ကွင်းအောင်အမေရောตาว่ะไอ้ไอ้ดิมุกเปาะเนาะไอ้อะดิโอเคอเมย์ก็တော့อันตรายပါပဲกูอยู่ไร้มาก็มีบ้านเนี่ยปะทะลายก็တော့มวยกระเดะอ่ะนี่กูฉิ่งเดียวแม่ตะยาเนาะแล้วก็เปียกๆอ่ะอันตรายเว้ยเอออันตรายก็โหร้าหนูเปียกกูซินปาเอ่ะต้องบ่บ่เนาะนึกว่าบ่มามั้ยทีน่ะแหละครับ
ကိုပြောပါရောက်ခမလို့ကိုမကျန်ပြန်ပြောတဲ့လူနဲ့စားတဲ့လူနဲ့တော့တွေ့ရပါဘူးအသားရှိရတော့ဟုတ်တာပေါ့ဖေးရလဲပေါ့ဟဲ့နေတော့ငါတာကမဆယ်နေရှင်နေမလောက်လဲအော်လို့တက်ကရေးမကြည့်ပါဘူးအချက်ကရေးကြည့်ရတယ်အဲ့ဒီကျွမ်းလာခေါ်ခေါ်ရဲ့နေငါချွေးမနသူနောက်လို့ရှိရင်ပြန်ပြောလို့ရှင်နေငါချွေးမလုံးမလားလို့ချွေးမလို့ရင်ချိုးပြပြနေစရဲပုံစံမျိုးလေးပေါ့နော်ไม่มาสมกันนะเอ้ยคุณเนี่ยจ๋าเราจะได้จ่ายเนาะยุคดีเนี่ยอันนี้จ๋าอณีได้บาเลยอณีก็เลยชุดเต็มมาโหสกาอันตรายတော့ไม่ပြောผิดกูだแม้จงรู้ชื่อคุณเนี่ยแหละอดีบ้างแล้วนอกดิญาติจ๋าโฟลโลไลค์แล้วตัวเนี่ยตะคุ้งซะไปซะนะกูอ่ะนอกกันนี่ยีบุสินยีบุสินเนี่ยเรดี้เว้ยยีไปอ่ะบ่เนาะละคุ๊ดดีก็ไปอ่ะกวยอ่ะบ่แต่กวยกูอ่ะบ่กวยกูแล้วรู้ชื่อมั้ยยีซาทากูยังแต่กวยกูมั้ยเนี่ยอ่ะแล้วတဲခွဲတာအဓိကစိတ်ခံစားမှုပေါ့နော်။ဒါဆိုတော့ဘယ်လိုပြောရမလဲ။ညီမတို့ဥပမာပြောရမယ်ဆိုရင်ညီမတို့မနက် breakfast ကို7နာရီစားလေစားထားရှိရတဲ့သူက7နာရီမစားရင်ဗိုက်စားတယ်လို့လေ။အဲ့တော့ကိုနဲ့အမြင်အဲနီးကရှိတဲ့လူတယောက်ကကိုမင်းနာရုတ်တရက်ထွက်ခွာသွားရင်ခံစားရတဲ့မှုမျိုးတွေဒါစိတ်ခံစားမှုပါ။အဲအဓိကလေဟိုလေတငယ်ချင်းနေနဲ့အချိန်ဖြုံးလိုက်။ဒါဆိုအချိန်ကုန်လို့ကုန်မှမသိဘူး။ရန်တက်နေရတယ်လေလေ။တကယ်ချင်းနေနဲ့ရင်ဖြစ်တာနဲ့နေဆိုတော့အဲ့ဒါအချိန်ကုန်ကြယ်ချင်းနေချိန်ပေးမိဘကိုချိန်ပေးမိသားစုကိုချိန်ပေးကိုယ့်လောက်ကို focus ထားအဲပြီးရင်ဟိုအဲဘာသာရေးလေးလေးလို့ကုသိုလ်လေးရရဲ့ပြီးရင်အလားပေါ့ view site သူတို့သားလူလာလိုက်မယ်နော်ဖိုက်တင်ဘူးကလိမ့်ပါတယ်တစ်ခါလားနှစ်ခါလားပဲကွဲဘူးလေရေတော့မြိုင်တောင်းဟာအဲလူတော်လည်းမဟုတ်ပါဘူးပြင်းတာပါကြီးစားထားတာလေဘာလို့ဆိုဟိုတယောက်စုတယောက်တောက်စုတောက်ဟိုဓမေရုပ်ရှင်ကြီးရာကြာခင်မှာရုံတင်ပြသတော့မှာဖြစ်တဲ့အတွက်ကြည့်ရှုအားပေးကြပါဦးပြောချင်ပါတယ်အဝမှာလည်းဖြူနေဖြစ်ကောင်းဆုံးပူဇော်ထားပါတယ်အဲဟိုမှာအခုချိန်ဒီအားပေးကြတဲ့ project တို့တယောက်ချင်းစီအားလုံးကျေးဇူးများတင်ပါတယ်ရှင်